မင်္ဂလာပါဒီနေ့မှာကက်ဆီယိုရဲ့လယ်မကြီး9000ခုမိတ်ဆက်ပြီးသွားမှာဖြစ်ပါတယ်ဒီ9000နံပါတ်ကတော့ကက်ဆီယိုAE 1000အတူHD 1နဲ့ဖြစ်ပါတယ်ဒီကောင်းလေးကကက်ဆီယိုကမင်းသားကြီးလည်းခေါ်ပါတယ်သူကဒီနာရဲ့ထူရခဲ့ကများတော့သူကဝေါ်တိုင်းပေါ့နော်ဝေါ်တိုင်းပါပြီးတော့ဒီကဘာမျိုးပုံလေးပါမယ်ဝေါ်တိုင်းတွေဟိုမှတ်လို့ရတယ်စတူပေါင်း1000တုံးသက်တခုနဲ့မြို့ပေါင်းကဘာဝမြို့ပေါ
တဲ့လူတွေတော့ဒီနိုင်လေးကတံပိုးရဲ့အရင်ကြီးမကြီးပဲနဲ့တင့်တော်နိုင်လေးဖြစ်ပါတယ်။တခြားဒီ wall tile လို့ time zone ပါတဲ့နိုင်လေးဆိုရင်တော့ဈေးကြီးနေမှာမဟုတ်ပါဘူး။ဒီနိုင်လေးအပြင်ပြင်ကြည့်မယ်ဆိုရင်တော့ key size က 45 mm ရှိပြီးတော့ weight ကလည်း 60 gram ဖြစ်တော့တော်တော်လေးပေါ့တဲ့ပါပါတယ်။ band ကလည်း stainless steel ကိုသုံးပြီးထားတယ်။တထူးခြားချက်ကသူ casio ရဲ့ထူးခြားချက်တိုင်းပါ။10 year battery life เนาะ10 year နာယူလှည့်ကြည့်စရာမလိုနိုင်ရတော့ cross movement နဲ့တွားလာဖြစ်ပါတယ်ပြီးသူတို့ Casio ရဲ့အနားထောင်ဆက်တဲ့အလန်းက5ခုပါမယ် 5 lens ပါမယ်ပြီးတော့လို့ရှိရင်ရင်းမီတာ100မီတာပေါ့နော်100မီတာထိကို water resistant ရပါတယ်ပြီးရင်ဂျင်းဆုံကားတယ်မှာဂျင်းဆုံမင်းသား Casio Royale မှာမင်းသား DNA trick ဝစ်စင်တဲ့ကြောင်အင်စားပြီးတော့ Casio Royale ဆိုပြီးတော့တချို့ခေါ်ကြရှိပါသေးတယ်ဟုတ်ပါပြီကျေတူဒီမှာကျွန်တော်သူ့ရဲ့ fashion လေးတွေညဒီမှာပါမယ် adjust ပါမယ် mode ပါမယ် light ပါမယ်သူ့ရဲ့ media တော်တော်လဲပါတယ်အတိချောင်မြင်ရပါတယ်နော်အလင်းလေးကိုဟောပါပြီပြီးကျွန်တော်တို့ကလူကတော့ကျွန်တော် local type စံကတော့ရန်ကုန်မြန်မာပါနော်9:20ဖြစ်ပြီကျွန်တော်က change မယ် mode လို့ change မယ်ဒါတော့ wall type ဖြစ်သွားပြီနော် wall type ဆိုရင်ကျွန်တော်ဒီဘက်က search လေးကိုပြောင်းမယ်ဆိုရင်တော့ဘယ်တိုင်းဆိုလို့နော်2 5 3 new number 33လေးပါမယ်အပေါ်မှာတိုင်းကုန်မှာနေပုံမှာပေါ်ပြနေမယ်အချိန်ပြောင်းလို့ရပါတယ် daily ပေါ့နော် daily ဆိုည7နာရီဖြစ်နေပြီအိန္ဒိယမှာ7နာရီ50ဖြစ်နေပြီရန်ကုန်မှာ9:20ဘန်ကောက်9:50ဒီမှာရွှေ့သွားတယ်စင်ကာပူ10:50တိုင်းပြည်10:51တို့တော့တို့ကျူအဲတိုင်းဆုံးကိုချင်းလို့ရပါတယ်စင်ဒီ7:51တိုင်းဆုံးချင်းလို့ရပြီးပါလို့ရှိရင်ကျွန်တော်ပြီးပါလို့ဝေါ်တိုင်းပြီးပါလို့ရှိရင်ဝေါ်ဒီကိုထပ်နေမယ်ဒါအလန်းပြီးလို့ရပါတယ်ထပ်နေမယ်တိုင်းပါအောင်နော်တိုင်းပါကောက်လို့လုပ်ရတယ်ဟိဒါမှတိုင်းပါလည်းပြတ်ပါပါတယ် stop watch တင်တဲ့တော့ရပါတယ်ဒါ stop watch ပေါ့ပြန်တိုင်းဘူးနော်ဒါဒီလိုမျိုး fashion ဆုံးလို့ဒီလိုမျိုးတက်တတာနဲ့ရတဲ့နိုင်လေးဟာဒီကက်စီနိုင်ချစ်တဲ့လူကြီးနိုင်ဆုတဲ့လူကြီးကက်စီတော်မိုက်ကတော့အဲဆွဲနိုင်လေးဖြစ်ပါတယ်သူကဘုံပါလဲပေါ့နော်ကန်ဒီယာဘက်ထရီလိုက်ဖ်ကိုရေးထားတယ်မီတာ100ကိုနိုင်တယ်ဝေါ်တိုင်းနေပါတယ်အဓိကတော့ဒီနိုင်လေးကတခြားကက်စီနဲ့ကွဲတဲ့အချက်ကတော့ဒီဘုံအတွေ့အတွင်ပြင်းတဲ့ဒီဝေါ်တိုင်းပေါ့နော်တခြားနိုင်ငံအခြေအနေအလွယ်ကိုကြည့်လို့ရတယ်သူကအားတက်ချက်လေးဖြစ်သွားပါတယ်အားလုံးကျေးဇူးတင်ပါတယ်